ဟုတ်မင်္ဂလာပါဆဲဟုတ်ဒီကာရိုက်တာလေးကိုဝင်အောင်လားဒါမှမဟုတ်ဒီပုံစံလေးနဲ့လိစ္စမတူတဲ့ကာရိုက်တာလေးပြောဆောင်တာပါပြကြည့်လို့လားတကယ်ပါလေဒါကတော့မြောက်စာတွေပေါ့နော်ပုံပမာရောင်းတဲ့မြောက်စာတွေအထဲထဲမှာပဲကြည့်လို့တွေပါတယ်ညီပဲတွေပါတယ်ဒါကတော့ကိုယ်ဈေးရောင်းနဲ့အိုက်လို့ရှိရင်ခတ်ဖို့ရတောင်ပါရှင်ဒါလေးကတော့ဘီကော်ဘီကုတ်ကလေးပေါ့တခြားဟိုဒီလိုမျိုးပုံစံအညာဒီပုံစံလေးပေါအောင်လို့တူတော့မတူဘူးပေါ့နော်အတတ်နိုင်ပြန်လိုက်စူးစမ်းထားပါတယ်ဟုတ်ဒီလိုစကူဘလို့ပေါ့တာအဓိကတော့သူကဒီ entertainment တစ်ခုအနေနဲ့ပေါ့နော်ဒီလိုမျိုးရှင်ရိုက်တော့မယ်ဆိုရင်နည်းနည်းလေးတော့ဟာတာကလည်းဖြစ်တော့နည်းနည်းဟိုပုံမှန်ထက်ပို့ကြည့်ရင်ပြီးရင်သူကလွတ်နှစ်ခုပုံစံနှစ်မျိုးပြောင်းအောင်ပါဆိုတော့ဒီဘက်ပုံစံမှာနည်းနည်းလေးပို့ပြီးတော့ဟိုရည်ရမဲ့ပုံပို့ပြီးတော့အဲ့လိုမဲမဲတသိပ်ပေါ့နော်လှုပ်ထားတယ်နောက်တစ်မျိုးပြောင်းတဲ့ခါမှလည်းအဲပွဲဝအောင်ပေါ့လေဟုတ်ပေါ်ပါမရခဲ့တယ်အမှတ်ရလို့ပြောတော့ဟိုပထမရေငေါ့ကြီးရေပေါ်ပါတယ်ဒီတိုးရောက်ဒီဒီမလေးလက်ပြီးတော့ရောင်းရတာဆိုတော့လေအာအဓိကတော့သူကပုတ်ပါတောင်ပေါ်မှာရိုက်တော့သူကနှလုံးမောတတ်တယ်လမ်းအဲ့လိုအရန်အပင်ပန်းခံလို့မရအောင်ကော်ဝလဲဝါတော့အမမတောင်ကြီးကနေရိုက်ရင်ရိုက်ရင်ရိုက်ရင်နေဆရာကိုပြင်းဟင်းကနေအပေါ်ဆွဲခေါ်သွားတာလာပါဒီစင်းလေးလာတယ်တမိအပေါ်တက်လိုက်တော့နေအပေါ်တက်လိုက်တော့လာဆိုရိုင်းရိုင်းနေအဲ့နောက်ဆုံးရိုက်တဲ့ဆင်ကတောင်ပေါ်ရောက်သွားပုတ်ပါတောင်ပေါ်ထိရောက်သွားပြီးတော့ထမင်းလည်းမစားအောင်အာရှူတင်ထမင်းကလည်းတဲဖို့မလွယ်ဘူးလေတောင်ပေါ်ညနေ9:00နာရီမှာပြန်စင်းတာလုံးဝလက်တွေချီရေဆိုတာဇက်ဇက်ဇက်တုံတယ်အရန်ကိုပင်မန်းပြီးတော့ပြန်စင်းတော့လေတန်လီကားတွေကုတ်ကပ်ပြီးတွေ့စင်းရတာဟုတ်ပေါ့ဟုတ်ပဲကြည့်ရပါဘူးဟိုဘတ်တောင်မှာအပေါ်ထိအပေါ်တားရောက်ခံနေပေါ့တချိုးထိကိုရောက်တယ်မထူးတော့ဆိုကိုလည်းပြေတော့အပေါ်တက်ပြီးဖျားပါရှင်ကိုယ်ကပြန်စင်းလာလိုက်တော့ငါနောက်တစ်ချိန်လဲပြန်တက်နိုင်မှာမဟုတ်ဘူးတော့အမောဖောက်မယ်ဆိုပြီးတော့ဟုတ်အထူးမဆိုဘူးအဲ့ဒီမှာကိုကမြောက်စာရောင်းလို့ဒီကဈေးဦးမပေါက်ဘူးဟိုမိမကလိုက်ပြင်ပြီးတော့သူကအဲ့ဒီဟာလေးကိုဘယ်လိုလုပ်ခဲ့တာအဲ့ဒီချိန်တော့ကကြတော့သူကဒီ online မှာ like တွေလွှင့်ပြီးအရန်ပေါက်တဲ့ချိန်အဲ့အဲ့ချိန်တော့အဲ့ဒါအဲဆရာကဘယ်သူ့ကိုထည့်မလဲပေါ့နင်းနဲ့တွဲရမယ်ဆိုတော့အဲ့ဆိုစုနဲ့တွဲခြင်းနဲ့ဆိုပြီးခေါ်လိုက်တော့စုကိုမန္တလေးကနေဒါတကူတကသူကလည်းပုတ်ပေါက်လာရိုက်ပေးရသူကတဆင်းဆိုတလို့လေသူ့ရဲ့အခန်းလေးကလည်းကြည့်လို့ကောင်းတယ်ပေါ့လို့သူတို့နှစ်ယောက်ကိုချိန်ပေးထားဆိုတော့ဟိုပျော်သွားပါတယ်ကိုယ့်ရဲ့ဘဝတွေနဲ့အတူတူတယောက်ဆောင်ရအောင်လေဟုတ်အဲ့တော့ပေါ်ပြီးတော့ဆက်ရှင်မြင်ပါလားတော့တော့ဟုတ်တော့ရှင်းပါတော့ကိုကဒါနေကအာဒီဒီဒီလေးတွေပြီးတော့ဈေးရောင်းစားရတဲ့ဟာလေးကြောက်စားရောင်းရတယ်ဒီလိုတို့တခါကြတော့ဒီဘက်ဂျိုးရီယာကိုပို့ပြီးတော့ဂျိုးရီယာပြန်လာတဲ့စိမ်းမှာအဲ့ဒီဒီစိတ်ကအဲ့ဒီရှောက်တဲ့ဟာလေးဒီတော့ရောဘယ်လိုလေးပလန်နေကြလားအဓိကတော့လေဟိုလုံးဝ character ကိုလုံးဝပြောင်းပလိုက်ရတာ哦เนาะပုံမှန်ဒီလိုပုံစံကြီးကနေဆိုအဲ့မှာတော့တေချာချက်ချက်နနာ make up ကောစပင်ရောဟိုတပည့်ပေါ့သူ့ရဲ့တပည့်အတူနေတပည့်ကတိကနေပြီးအကုန်ပြောင်းလဲပေးတယ်ကိုကတော့ over size ပဲတော့တေချာ season ရအောင်ပေါ့လေဟုတ်ကဲ့ပါဆက်ရှင်တော့ဘယ်လောက်ထိတော့အေးထားလဲဘာလို့တော့ကိုလေးကငုံငုံရောက်ပြီးချက်ပါကိုလေးအနာပေါက်ဆုံးဖြစ်ရမယ်အာနောက်ကတော့ကိုကြောင့်ဘာသာသူဆွဲအောင်မဆိုလေ။အော်သူ့အတွက်ကလေအဝတ်စားဆိုလဲရှားတယ်ခန္ဓာကိုယ် size ကကြီးတယ်အဲ့လိုမျိုးပေါ့အရန်ကြီးရောအဝတ် size ဆိုလဲကြိုချုပ်ရတာပေါ့ကြိုချုပ်ရတယ်ကြိုအပ်ရတယ်သူက ready made လည်းမရဘူးသူခန္ဓာကိုယ်က ready made မရတော့အဲ့လိုမျိုးကြိုပြီးအများကြီးအများကြီးလောက်ရသပင်ထုတွေဆိုလဲကြိုမာထားတာဒီကားရိုက်တော့မယ်ဆိုရက်သပင်ထုဆိုလဲတရုတ်ပြည်ကိုလမ်းမှာအဲ့ဒါကြီးဆိုအများကြီးပြင်ဆင်ထားရပါတယ်ဟုတ်လားအများကြီးပြင်ဆင်တာပြန်ကြည့်တဲ့ခါကျတော့လိုအပ်ချက်တော့ရှိနေမှာပါဒါပေမဲ့လည်းအာကြည်နူးတယ်ပေါ့နော်ဒီလိုမျိုးပိတ်ကားကြီးပေါ်မှာကိုယ့်ပုံကိုဒီလိုပြန်ကြည့်ရရဆိုတော့အဲ့ feeling ကတော့ဘာနဲ့မှမတူပါဘူးကိုယ့်ကိုပျော်ပါပေါ့နော်အော်ငါတော်မှဒါတကားတွေနဲ့ကဒီလိုမျိုးရုပ်ရှင်ပေါ့ရုပ်ရှင်ရဲ့ယုံကြည်ရေပေါ့ရောက်လာပါလားပေါ့ကိုယ်ကြီးတရုတ်ဆောင်ထားတဲ့ကားကြီးอ่ะလीဟုတ်တယ်နမယ်ဘယ်လိုရတော့နမယ်ပြလိုက်တာကျေကျော်ကလည်းနော်ဆောက်ချိုးတယ်နော်အကုန်ပဲအဲသူကအဲ့ချိန်တော့လေအဲ့ကတော့ငါလေးကပေါက်နေပေါ့အဲ့ဒါလေးကိုထည့်ရိုက်ထားပါပေါ့လေအဲ့ဘလော့ခေဟုတ်အော်ကိုဒီ၃ရောက်ဆိုရင်အာဘယ်လိုမှတရားရှိနေတာဒါဆိုမိုင်းဆန်းတော့သူ့ဆိုင်နေသူပေါ့နော်ဟုတ်တော့ကတော့လေအမတ်တရတတွဲလုံးတကားလုံးတွဲတွဲတွဲနဲ့လာတော့အမတ်တရရဲ့အများကြီးပဲပြီးရှူတင်ပါလေအချိန်လုံးမနာရအောင်ခွီကြတာအဲ့လိုမရိုက်လေသူတို့ကသူရိုက်လို့ခွီရတဲ့မျိုးကိုယ်ကမရိုက်ဖဲနဲ့ရည်စရာတွေပြောကြတာတမျိုးခွီကြတဲ့မျိုးဆိုအမတ်တရတော့အများကြီးပါပဲဟုတ်ကိုကြုံဘုံနဲ့ဆိုတာဘယ်လိုလဲပတ်တရရှိအကူနဲ့ကကြောက်လေအဲ့လိုတခါမှမတွဲရိုက်ဘူးလေကိုကအသက်ဆိုအဲ့ဆိုတော့အကူကလည်းအဲ့လိုကိုယ်ဆိုဘယ်လိုလေးလုပ်မယ်ပေါ့နှစ်ယောက်ကအားလုံးကတယောက်ကိုမင်းသားတစ်လက်စီနဲ့တစ်ဆိုင်စီဆိုတော့ဟိုကိုရင်းနှစ်ယောက်တွေ့ပြီဆိုရင်လည်းအကူဘယ်လိုကြုံလုပ်မယ်နော်အကူပြောပြီးနော်ဘယ်လိုလေးလိုချင်တဲ့ idea နေဆိုအကူကိုမေးပြီးတော့ပဲတယောက်ဆောင်ပါထားပါတယ်ဟုတ်တူတူပတ်ကဆိုက်ကလည်းကြည့်တော့လေပြောမော်နေတယ်အာဒီကကြွားလေးဝင်လို့လက်ပေါ်ပါလို့ရှိတယ်ကိုရီးယားလည်းပြောရတယ်ဒီမျိုးလေးပါတယ်နော်ဒီမျိုးလည်းဆိုက်ရပါတယ်ဟုတ် site တွေကတော့လေဟိုသူတို့ကတော့ပုတ်ပါ site ကလေးကကြတော့လေလုံးဝဒီလိုပုံစံလေးနဲ့ဒီလိုမှုပေါ့ဟိုဘက်ကျတော့လေဖြတ်ဖောက်ချွတ်လို့ပြီးတော့ပြန်လာတဲ့ပုံစံဆိုတော့လုံးဝ character လုံးဝပြောင်းပြန်ဖြစ်သွားပြီးပြန်ချိန်ရအောင်ဆိုအနူရွာအလှပလေးရန်ကုန် site ဆိုလေအတက်နိုင်ဆုံးတော့အကောင်ဆုံးတွေစူးစမ်းထားရပေါ့နော်ဟုတ်ဒီလိုဟိုပေါ်ဒီလို character ဝင်အောင်လုပ်ထားတာပေါ့နော်အနူရွာအလှပလေးတော့ဘယ်လိုလေးစဉ်းစားကြတယ်ဒီတော့က
အဓိကတော့ဟိုပုံစံပြောင်းခြင်းနဲ့လွတ်ချင်းခြင်းနဲ့ဆိုတော့မိကက်ကောအပြင်စင်ရောသဘင်ပုံစံတွေရောအများကြီးစဉ်းစားထားရပေါ့နော်စဉ်းစားထားပြီးတော့သူကဘယ်လိုဖော်မလဲကိုယ့်ကိုအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်တော့ဟိုစူးစမ်းဖြစ်ပါလေဟုတ်အဲ့တော့မိုင်းဆိုင်ရဲ့ဒါတော်မှုနဲ့တရားမရောက်လာပြီးတော့ပျောင်းသွားတယ်ပေါ့နော်မိုင်းဆိုင်တဲ့လူတော့ဘယ်လိုမြင်လဲအမာကြီးတယောက်နဲ့တူနေအရန်ကြိုက်တယ်မာကြီးကိုလေအဲ့ကပထမတစ်ခါကြည့်ပြီးတော့လည်းပြောရမိုက်ဆက်ရဲ့လို့လှလိုက်တာလို့မိုက်ဆက်ရဲ့တကယ်အပြင်ပုံစံအောင်တွေးလိုက်ရတယ်ပဲရင်ပုံနဲ့ထပိန်နဲ့အဲ့လိုမျိုးမဖလာတွေနဲ့ဆိုတော့မဖလာတွေပလေပြီးဆိုတော့အရန်ကြိုက်တယ်ဘာလို့မာကြီးကိုလေဒီကားမှာအရန်ကောင်းတယ်ပေါ့နော်ခံစားရတယ်ကိုကိုရယ်လည်းဘာလို့ဆိုတော့ item တွေရောသူ့ပုံစံတွေရောအပြင်ပုံစံအတိုင်းကိုဖြစ်နေရဆိုတော့လေပြီးတော့အရင်ငယ်ငယ်လေးရတယ်ကွာမာကြီးကိုအားကျခဲ့ရတဲ့လူဆိုတော့အရန်ကြိုက်ပါတယ်ဟုတ်ပြင်းလေးရတာလင်းရတာပါကြောက်ကြအရန်မရအဲ့လိုမာကြီးကအဲ့လိုတေးဥဆောင်မျိုးမင်းသားရည်နဲ့ဆိုတော့1 sin 1 cut ပဲလေကိုရီနဲ့ဆိုရင်ကိုရီကကြခွီလုံးအကြီးရောပြန်ပြန်ရိုက်ရတော့အမတ်တရပေါ့ဟုတ်ကျေးဇူးပါ